မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူရဖြစ်မျှဝေပေးချင်တာကတော့ကားရဲ့နောက်မှန်မှာ BB1 ဘုတ်ဆိုပြီးတော့ရေးထားတဲ့စတီကာနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူရဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာကတော့ကားရဲ့နောက်မှန်မှာ BB1 ဘုတ်လို့ရေးထားပါတယ်တချို့ရဲ့ကားတွေမှာကတော့ BB-in ကားလို့ရေးထားတာပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာကတော့ Chine-in ကားလို့ရေးထားတာပဲဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်ဒီလိုပုံစံမျိုးစတီကာတွေ့ရတယ်ဆိုရင်တော့ကားထဲမှာကလေးလေးလိုက်ပါစီးနှင်းနေတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကားရဲ့အတွင်းထဲမှာကလေးငယ်လိုက်ပါစီးနှင်းတာဖြစ်တဲ့အတွက်ကိုကားကနှီးနှီးလေးပဲမောင်းနေတယ်အဲ့ဒီအတွက်ကိုကားကိုကြော်တက်ချင်တယ်ဆိုလို့ရှိရင်လည်းမိတ်ဆွေတို့အနေနဲ့ကြော်တက်သွားလို့ရပါတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်။ဒါအပြင်ကားထဲမှာကလေးလေးလိုက်ပါစီးနှင်းနေတဲ့အတွက်ကိုကားကိုအက်ဆီဒန့်မဖြစ်အောင်နှီးနှီးလေးမောင်းနေရတာဖြစ်တဲ့အတွက်တခြားသောရင်တိုင်းမှုမဖြစ်အောင်လည်းဂရုစိုက်ပေးရမှာပဲဖြစ်ပါတယ်။မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့ BB1 ဘုတ်ဆိုတဲ့စတီကာအကြောင်းနဲ့ပတ်သက်ပြီးတော့ဘုသူရပြည့်မျှဝေပေးချင်တာပဲဖြစ်ပါတယ်။ BB1 ဘုတ်ဆိုတဲ့စတီကာလေးဖြစ်လာရတဲ့နောက်ွယ်ရအကြောင်းလေးကတော့တော်တော်လေးကိုဝမ်းနည်းစရာကောင်းတဲ့အဖြစ်အပျက်လေးပဲဖြစ်ပါတယ်။ဒီစတီကာကိုတော့1984ခုနှစ်အစောပိုင်းထုတ်တဲ့ကားတွေမှာကတော့လုံးဝတွေ့ရမှာမဟုတ်ပါဘူး။1984ခုနှစ်ကစပြီးတော့ကားရဲ့နောက်မှန်တွေမှာဒီစတီကာလေးကတ်ထားတာကိုတွေ့ရမှာပဲဖြစ်ပါတယ်။ဒီစတီကာလေးဖြစ်လာတဲ့အကြောင်းရင်းမှာရင်းနှင်းပွဲအဖြစ်အပျက်တွေအံ့ဩထိတ်လန့်ပွဲအဖြစ်အပျက်တွေကြုံတွေ့ခဲ့ရတာပဲဖြစ်ပါတယ်1980ခုနှစ်ပတ်ဝန်းကျင်မှာအမေရိကန်နိုင်ငံမှာကားတစ်စီးမှာလာသားရွယ်ကလေးလေးကိုတင်ဆောင်လာပြီးတော့မိခင်ကနေပြီးတော့မောင်းနှင်လာတာပဲဖြစ်ပါတယ်မိခင်မောင်းနှင်လာပြီးတော့ကားကရုတ်တရက်အက်ဆီဒန့်ဖြစ်သွားတယ်အက်ဆီဒန့်ဖြစ်သွားတဲ့အခါမှာကလေးအမိကလည်းလုံးဝကိုမိမျောသွားတယ်မိမျောသွားတဲ့အခါမှာ3ရက်လောက်တိတိကိုကြာသွားတာပဲဖြစ်ပါတယ်အဲ့လိုပုံစံမျိုး3ရက်လောက်တိတိကြာသွားတဲ့အခါမှာမိခင်ကဆေးရုံကိုရောက်နေတယ်မိခင်ကသတိရလာတဲ့အခါမှာသူ့ရဲ့ကလေးဗမာလဲလို့မေးတယ်အဲ့ဒီအခါမှသာဆရာဝန်တွေကမိခင်အပြင်ကိုကလေးပါကားထဲမှာပါနေတယ်ဆိုတာကိုသိသွားရတယ်သိသွားတဲ့အခါမှာဆရာဝန်တွေကရဲကိုချက်ချင်းအကြောင်းကြားတယ်အက်ဆီဒန့်ဖြစ်ခဲ့တဲ့ကားကိုရှာဖွေစီတာပဲဖြစ်ပါတယ်အက်ဆီဒန့်ဖြစ်ခဲ့တဲ့ကားကိုရှာဖွေတဲ့အခါမှာကားရဲ့နောက်ခုံရဲ့အောက်မှာအေးဆက်တောင့်တင်းနေပြီဖြစ်တဲ့ကလေးရဲ့ရုပ်အလောင်းကိုသာတွေ့ရတာပဲဖြစ်ပါတယ်ဒါပေမဲ့ကလေးကတော့ဒဏ်ရာဒဏ်ချက်လုံးဝမရှိဘဲနဲ့အသက်ကတော့ဆုံးပါသွားတာပဲဖြစ်ပါတယ်တကယ်လို့သာကားအက်ဆီဒန့်ဖြစ်ပြီးတော့ကလေးပါမှန်းသာသိခဲ့တယ်ဆိုရင်ဒီလိုအဖြစ်မျိုးကိုကြုံတွေ့ရမှာမဟုတ်ပါဘူးဒါကြောင့်မို့အဲ့ဒီသင်ခန်းစာကိုယူပြီးတော့1984ခုနှစ်နောက်ပိုင်းမှာအမေရိကန်နိုင်ငံသားတစ်ယောက်က BB-on ဘုတ်ဆိုတဲ့စတီကာကိုဖန်တီးပြီးတော့စတင်ဖြန့်ဝေခဲ့တာပဲဖြစ်ပါတယ်စတီကာရဲ့မူရင်းက9လက်မပတ်လည်12စင်တီမီတာခန့်ရှိတာပဲဖြစ်ပါတယ်စတီကာကိုပထမဆုံးထုတ်ဝေတဲ့လမှာအခု1000ခန့်ရောင်းရတာပဲဖြစ်ပါတယ်ထုတ်ဝေပြီးတော့6လကြာတဲ့အခါမှာဝယ်လူအားကအရန်ကိုတက်လာပြီးတော့တစ်လကိုအခုရေ9သိန်းလောက်ထိရောင်းခဲ့ရတာပဲဖြစ်ပါတယ်ဒီစတီကာကိုကားရဲ့နောက်ဒီမှာကတ်ထားတဲ့အတွက်ဒီစတီကာကိုကြည့်ပြီးတော့ဒီကားမှာကလေးကလိုက်ပါစီးနှင်းလာတယ်ဒါဆိုရင်တော့အက်ဆီဒန့်မဖြစ်အောင်ကားကိုဂယူတစိုက်နဲ့မောင်းနှင်ရသလိုတခြားကားတွေကလည်းအက်ဆီဒန့်မဖြစ်အောင်ဂယူစိုက်စီခြင်းနဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒါအပြင်ဒီစတီကာကတ်ထားတာဖြစ်တဲ့အတွက်ကိုတကယ်လို့အကြောင်းမျိုးကြောင့်အက်ဆီဒန့်ဖြစ်သွားတယ်ဆိုလို့ရှိရင်လည်းကလေးကိုဦးစားပေးပြီးတော့ကယ်တင်ပေးရမှာပဲဖြစ်ပါတယ်ဒါကတော့ BB-on ဘုတ်ဆိုတဲ့စတီကာရဲ့ဖြစ်ပေါ်လာတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘယ်သူတာဖြစ်မျှဝေပေးခဲ့တာကတော့ကားရဲ့နောက်မှန်မှာကတ်ထားတဲ့ BB-on ဘုတ်ဆိုတဲ့စတီကာနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘယ်သူတာဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ